ြစ်လိုက်တဲ့ဝါသနာတစ်ခုဆိုလို့ရှိရင်တော့မကြည်ဆွဲရလို့ပဲပြောအောင်မင်းတို့လောက်တာစူညံနေရပဲကွာဒါမှငါစာရေးရအာယုံဘလို့မှမရအဲဒါတစ်ချိန်လုံးပြောရတယ်ညီစမေမောအခုရမရှိတဲ့ရက်တွေမှာဆိုလို့ရှိရင်တော့ကားလိုက်ဝယ်ပြစ်တယ်ဘီးရင်ကားရောက်ပြစ်တယ်ပေါ့ဒါပါပဲအဲ့တော့ပါစင်မင်းကာရက်တာလေးလည်းသဘောကျပါတယ်ဘာလို့ဆိုဒီခြေထောက်မတန်တာလေးပေါ့နော်ဒီ accident ဖြစ်သွားပြီအဲ့ဒါလေးပြီးတော့သူလောက်ရတဲ့ item လေးလည်းအဲ့ဒီဟိုစကားပြောရင်းနဲ့ဒီအဲ့ဒီဒုက္ခိတ item ကိုပေါ့နော်ပေါင်းပြီးအဲ့လိုလောက်တာအဲ့လိုမျိုးလေးလောက်ဘူးကြည့်ချင်တယ်ပေါ့နော်သဘောကျရတာလေးပေါ့ဟောရေတောင်ချီးတောက်နေရတာလားအဲ့လိုဟိုဆာဗီရောမရိုက်တာတော့ကြာပါပြီရိုက်ရင်လည်းတိတ်တော့မထူးဆန်းပါဘူးဒီလိုအတဲ့လောက်ပါပဲဒါပေမဲ့ဆာဗီဆိုတော့တကယ်နောက်ပိုင်းကျတော့အဲ့လိုလေဟိုဒီလိုကိုယ်မျက်နှာကြီးကိုရိုက်တာထက်กว่าသိတာဒီနောက်ကအဲ့လို background လေးလှရင်ဘာညာရင်အဲ့လိုမျိုးလေးပဲပူရိုက်ဖြစ်တာများပါအဲဆက်ရမ်းပြီးတော့တက်ကတူတက်တဲ့ချိန်ပေါ့နော်အဲမဟုတ်လေဒါမတူလေဒါတကယ်ချစ်တယ်လို့အမမမတူမတူမတူတကယ်ချစ်တော့ဆန်းကြတယ်တက်ကတူပါလေအဲရှေ့လေဝင်ချေမွေးကိုက်ပြီးလို့ငါတယုံမာလီလို့ထိုင်းမာလီလို့အဲ့လိုလေတော့တူရောဟမ်ဘလို့ဘလို့ဘလို့အဲ့ဆိုရှိမှန်းသိပါမှာပေါ့ဒါကကိုစိတ်ကူးရပဲဒါသူကလိုချင်တဲ့ဟာကိုပြောတာပြောရမယောက်ျားလေးကတော့ဟိုမိန်းကလေးဆန်တာတော့ကြိုက်မယ်လို့ထင်တယ်ယောက်ျားလေးတော်တော်များနေအဲကျော်လည်းအဲ့လိုမျိုးအဲမိန်းကလေးဆန်တာတော့ကြိုက်တယ်ပြီးတော့အဲ့လိုတင်းတင်းမွမွနူးနူးညံ့ဆိုစိတ်ပြေးရကျွန်တော်ညင်းချောနေစရာမလိုပါဘူးတားဖြူရင်ရပတ်စံပါမယ်ပြီးတော့ကားတော့ပါမယ်မြန်မှန်ပါမယ်ပြီးတော့ကျွန်တော်ကတခါလေးဟိုတောက်တတော့အဖိန်လေးဆောင်တာဒါအော်ဖုံးအဲဒီအဖုံးချန်လို့ခင်ဗျနိုင်ငံခြားမှာလှုပ်သွားလှုပ်ဖြစ်မယ်လို့ထင်တာပဲအဲ့လိုမျိုးတော့မရှိပါဘူးဘာလို့လဲဆိုတော့ဘာဖြစ်တယ်ကပြောချင်တာအကုန်ပြောခဲ့တာတိတ်ပြီးတော့မရှိလိုက်ကြည့်ပြီးလဲရေတော့မရှိပြောင်းမသိကြအောင်လဲမဆောင်ပါဘူးတွေ့ရင်တော့အဲလောက်ဆက်လိုက်မှာပေါ့အဲဒါလောက်ပါပဲအဲဘာတိတ်ပြီးတော့တရားဟောမရှိပါဘူးအသက်လေးလည်းကြီးပြီလေစိတ်လိုချစ်ကိုအားပေးရပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်တကယ်ရင်းနဲ့ညီကျေးဇူးတင်ပါတယ်ဟိုခုနကျွန်တော်ပြောတဲ့အတိုင်းပဲပေါ့နော်လိုအပ်ချက်လေးရှိရင်လည်းအားလုံးခြေတယ်မျက်စိနဲ့ကြည့်ပေးပါလို့ပြောချင်ပါတယ်နောက်ခါလေးအားပေးကြပါအောင်ရိုက်ထားအများကြီးရှိပါသေးတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တာ